မြန်မာနိုင်ငံလုံးဆိုင်ရာအကြံအစည်များဒီမိုကရက်တစ်တပ်ဦး ABSDF ဥက္ကရာဟောင်းဒေါက်တာနိုင်အောင်ဟာပြီးခဲ့တဲ့လပိုင်းကမြန်မာပြည်ကိုလေးလာရေးခီတွားရောက်ခဲ့ပါဗါးလက်ရှိမြန်မာနိုင်ငံရဲ့အခြေအနေနဲ့ ABSDF မြောက်ပိုင်းမှာဖြစ်ခဲ့တဲ့အသတ်ပြတ်မှုတွေနဲ့ပတ်သက်ပြီးဒေါက်တာနိုင်အောင်ကို RFA ကတွဲဆုံမေးမြန်းထားပါတယ်ဟုတ်ကဲ့ကိုနိုင်အောင်အနေနဲ့ဒီပမပီတဲဟုတ်ပေါ့လေဝင်ပြီးတော့အစိုးရဖွဲ့ဝင်တယ်လဲတွဲဆုံတယ်နိုင်ငံရေးပါတီအသီးသီးနဲ့လဲတွဲဆုံတယ်တော့ပမပီနေရာတော်တော်များများကိုလဲဝင်ပြီးတော့လေးလာခဲ့တဲ့ဆိုတော့ လက်ရှိနိုင်ငံရေးအခင်းအကျင်းပေါ်ကိုနေအောင်ဘလို့မြင်မိလဲဘလို့သုံးသပ်မိလဲခင်ဗျာပထမတစ်ခုကတော့ဒီအစိုးရဘိုင်းနဲ့မှာတချို့ဒီဥဆောင်ပုဂ္ဂိုလ်များကတော့အပြောင်းအလဲကိုလှူလာတဲ့စိတ်အပြောင်းအလဲကိုလှုပ်ရွနေတဲ့စိတ်ရှိတယ်နောက်တိတိတသာအစိုးရတစ်ခုလုံး ਨੇ ပြောင်းမယ်ဆိုလို့ရှိရင်တော့ဒီအတိုက်ခံနိုင်ငံရေးနဲ့ဆက်စပ်တဲ့ပုံစံတော့ပြောင်းလာတယ်အထူးသဖြင့်တော့ဒီထစ်တက်ရင်ဆိုင်မှုတွေရဲ့အစားဒီတွဲဆုံဆွေးနွေးအဖြစ်ရှာမယ်လက်တွဲပြီးအလုပ်လုပ်မယ်ဆိုတဲ့ဆန္ဒတွေ ਨੇ တင်းညှိမှုတွေရှိတယ်နောက်ကြောတာကတော့ ဒီအရင်တုန်းကလူမျိုးစစ်အာဏာရှင်စနစ်နဲ့အုပ်ချုပ်တဲ့အခြေအနေမဟုတ်တော့ဘူးဒီမိုကရေစီလမ်းကြောင်းအောင်ပြောင်းနေတယ်ပေါ့ဆိုတော့တကယ်တော့ပြောရင်တော့ဒီအပေါ်ပိုင်းကတော့ဒီ policy မူဝါဒရတင်းကျပ်မှုတော့ရှိလာတယ်ပေါ့ဒါပေမဲ့ဟိုဖြစ်နေကြထုံးစံမှာပဲတကယ်တော့အဲ့ဒီပြောင်းလဲမှုကြီးအားလုံးကတော့ပြည်သူတွေအားလုံးကတော့မကန့်စားရသေးဘူးပေါ့ဗျာပြည်သူတွေအားလုံးကတော့အရင်လိုပဲဆင်းရဲဆင်းရဲမြဲရုန်းကန်နေရဆဲမြဲပေါ့ဟုတ်ကဲ့ခင်ဗျာကိုနေအောင်အနေနဲ့ဒီနေဆက်မှလည်းအခြေပြုပြီးတော့နိုင်ငံရေးလှုပ်လာခဲ့တဲ့ခုနိုင်ငံရေးဖွဲ့စည်းရဲ့ခေါင်းဆောင်တယောက်လည်းဖြစ်တယ် ซොโดกะอะคุเล็ดชิอเนธาอะยาโกไทออนโนไนงายผวยซีอนีเนปี่ทเวนโกวนยอกปิรอดิไนงายเลลพโพก่ายโพอะเชชาโพอะสินเติงพิดนิบีลาบลูชีเลยครับเนี่ยอะกุเอรากะเจนเราตวาดแขกิเซยีโยเจ็ดตะคุเลบาบาเดปะระมัดตะคุกะรอดิอะโซยะกะนิบีรอดิปิปิ่นเปียงไลมูริเลลนีบีจอเดโมคราซีอะตวนกุเปียงไลลานจาวยอกนีบอบยาจออัยดะมาครับเนี่ยรุ่นริเยโลวาริอะจันญันริปูวองซอยมูริโลวาริบอซออะไรตวาดปิ ဒီကျွန်တော်တို့လုံနေကြအလုတ်ဖြစ်တဲ့ဒီပြည်သူလူထုကိုဒီလူခွင့်ရနေတဲ့ပတ်သက်တဲ့ကိုသဘောတရားတွေသိဖို့အနောက်ဒီမိုကရေစီတဲ့အကန့်ညီတဲ့လူပော်စီဖြစ်ဖို့ဆိုတော့ဒီလိုမျိုးဒီပညာပေးတဲ့အလုံဆွမ်းအမြင်တဲ့အလုတ်တွေပေါ့အဲဒီကိုပုံမှန်လည်းလာလို့လို့ရပါတယ်လို့ပြောတယ်ဆိုတော့ကျွန်တော်တို့အထက်မှလည်လာကြည့်တဲ့အခါကျတော့လေအရင်တော့ကလိုမျိုးခွင့်တောင်းရတာတို့နော်ဟိုစောင့်ကြည့်ခံရတာတို့အဲဒါတွေမရှိဘဲနဲ့လုံလနဲ့အနေတိုင်းဖြစ်တဲ့အခါကျတော့ဒါကျွန်တော်တို့အဖွဲ့စည်းနဲ့တိုင်ပင်ပြီးတော့မှ ဒီအစင်လိုက်တော့ကျွန်တော်ပြန်ပြီးတော့အခြေချမယ်လို့ကျွန်တော်ဆုံးဖြတ်ပါပါဟုတ်ကဲ့ခင်ဗျာကိုနေအောင်အနေနဲ့ဟိုပြည်တွင်းကိုပထမဆုံးပြန်ဝင်တဲ့အချိန်မှပြန်ပြီးလေးလာ ở တဲ့အချိန်မှလေစိတ်ထွက်ထွက်ချင်းပထမဆုံးကြုံတွေ့ရတာကတော့ဒီတရင်တောက်တွေမိတာကတော့မြောက်ပိုင်း APSD ရဲ့ဘာဖြစ်ခဲ့တဲ့အချင်းချင်းထောင်းလန်းရေးဆိုပြီးတော့တပဖြတ်မှုတွေဖြစ်ခဲ့တဲ့အဲ့ဒီကိစ္စအောင်မိကြပါပါအဲ့တော့ကိုနေအောင်တယောက်တည်းခေါင်းခံရတယ်လို့ကိုနေအောင်ခံစားရလားဘလို့ခံစားရလဲဟိုကျွန်တော်အញ្ញဉာဏ်ပြောပါတယ်ဒီဒီကိုစက် 69° ใสฤทธิ์ผิดตรงนั้นแหละโหเรานูอพเภอซีเนี่ยตาวันရှိတယ်ตาวันคันเนี่ยဆိုแล้วล่ะอพเภอซีตะบောว่าตาวันคันเนี่ยตะบောว่าだเจ้าไม่รู้เลยเราอกุเดะที่โหตาวันคันภีနေได้บ่เลยสร้อโหเราเตียวล้อๆเซมาดอบยาโหเราก็ยกตัวได้หลูเราก็โหภีနေได้หลูสร้อเราบ่ภีณีอย่างตัวเราဖြစ်ตาบ่だแม้ถ้ากะโหอกุสกาเนี่ยไปเซียวเหมือนสร้อยนะเราเนี่ยตาวันคันหมู่บ่ไอ้ลูว่าเราอยู่ซะบา ဟုတ်ကဲ့ခင်ဗျာပြောင်းပိုင်းပြန်နေရလေကိုနေအောင်လို့အဓိကထားပြီးဆွတ်ဆွဲနေပြီ ABSF ကလည်းဒီကိစ္စတောင်းပန်ပြီးဆိုတော့အဲ့ဒီအပေါ်မှာကိုနေအောင်ဘလို့သဘော data အမြင်ရှိလဲမသိဘူးဒီလူခွေချုပ်ပေါက်ခံရနေဆိုတာလေနောက်ပိုင်းမှာတဖြည်းဖြည်းသိလာတာဒါမဲ့ကျွန်တော်တို့စသစာချင်းစအပ်ဖြစ်တဲ့ကိုကကျွန်တော်တို့ရေစိုးလုပ်တဲ့ကိစ္စကတော့ဆက်ပြီးတော့မတက်ဖို့နေနောက်ပြီးတော့ဖန်ခံတဲ့လူတွေကိုပြန်လှည့်ပေးဖို့ကိစ္စကိုကျွန်တော်တို့ဘို့ကဆက်လုထတာပါအဲ့ဒါကျွန်တော်တို့ရေတာဝန်ခံမှုပါပဲကျွန်တော်တို့က လူတယောက်ကနေလူတယောက်ကိုဟိုထေရန်အပြစ်ပေးတာမျိုးအတက်ကိုဆုံးပြတာမျိုးကျွန်တော်မကြိုက်ပါဘူး။နောက်ကျွန်တော်တို့အချိန်တော့အဖွဲစည်းကနုနယ်တယ်၊အွဲ့ကြုံနေအားနေတယ်။နောက်ဒီစစ်သွေးစစ်မန်နေရှိတဲ့အချိန်မှာမရကြတာရှိတယ်။ဒါမဲ့လို့ဒီက ਾਇ ရင်ကန်ရှိနေနေတဲ့ပုံမှာကျွန်တော်နေတဲ့ဒီဟာကိုစေမကောင်မှုဒါဝန်းနေတယ်။ဒီဟာကိုတောင်းမနေလို့ကျွန်တော်တို့ပြောခဲ့ပြီးသားပါ။တက်အများစုမှာတော့အပြစ်ပေးတာရှိတာပေါ့။တချို့ဆိုအများစုမှာထေရန်တောင်းပေးတာမျိုးရှိပါသေးတယ်။တိုးတော့အခုလို ဟိုရဲရဆက်ဆက်လုတ်တယ်လို့ဆွဆွဲလိုက်တဲ့ပုံမှာအဲရဲဆက်ဆက်လုတ်တဲ့အပေါ်မှာကျတော့ကိုနေအောင်ကဘလို့မြင်မလဲမကောင်းဘူးဗျာဟိုဟိုမဖြစ်တင်ပေါ့ဟိုဟိုတကယ်တမ်းပြောရင်တော့ဟိုဖိနေမှုဂျာတမ်းမှာရှိနေတဲ့အခန်းဆားနေရတဲ့အဥစ္စာကိုပဲနောက်တစ်ခါထပ်ပြီးတော့ဖိနေမှုခန်းဆားရဲဆိုတော့တူတူကိုယ်ကိုပဲကြည်လည်နိုင်မှာမလှဟုတ်တယ်မလားဆိုတော့ဒီရီပုံမှာပဲကျွန်တော်တို့ခုနကပြောလို့ပေါ့အဖြစ်မှန်ကိုကျွန်တော်တို့တေချာပေါ်ပေါ်ပေါက်အောင်ကျွန်တော်လုတ်တင်တယ် အဲ့ဒီကိစ္စအပေါ်မှာကျွန်တော်လည်းအပြေအဝပူပန်းပါဝင်မယ်။နောက်ကျွန်တော်တို့ဒီဟိုဖြစ်တဲ့အတိုင်းပဲဆက်ပြီးတော့ကျွန်တော်အေးအေးဆေးဆေးသွားဖို့ပေါ့လေ။ကျွန်တော်ဉာဏ်နဲ့ပြောပါရစေ။ဟုတ်ကဲ့။နောက်ဟိုမြောက်ပိုင်းပြန်ရမြောက်ပိုင်းပြန် ABS ရဲ့အဖွဲဝင်ဟောင်းတွေကတို့ကတီရင်းအနေနဲ့ထွက်ပြေးလွတ်မြောက်ခဲ့တယ်ပေါ့။အဲ့တော့အခုကိုနေအောင်ကပြည်တွင်းမှာပြန်ရောက်တဲ့အချိန်မှာတို့တို့အနေနဲ့ကိုနေအောင်နဲ့တွေ့ကျင်ပါလေဆိုပြီးတော့ဒီဟိုအမှာတချို့ဂျာနယ်တွေမှာပါလာတာရှိပါတယ်။အဲ့တော့တို့ကကိုနေအောင်နဲ့တွေ့ခွင့်တောင်းလို့ကိုနေအောင်တွေ့ခွင့်မရဘူးပေါ့လေ။အဲ့ဒီအပေါ်မှာကိုနေအောင်အနေနဲ့ပါပြောလို့လို့ ကျွန်တော်ကပထမကိစ္စကတော့ဒီဒီဒီကိစ္စနဲ့ပတ်သက်လို့ကျွန်တော်တို့ပအောင်ပတ်သက်မှုပေါ့နော်ကျွန်တော်ခဏလောက်ပြောရရှိတယ်ဒီမြတ်ပန်းကိစ္စတွေကကျွန်တော်တို့တောင်ပိုင်းကလူတွေကဖြစ်ပြီးတော့မှကျွန်တော်သိရတာနောက်ပြီးတော့ဒီဒီကျွန်တော်တို့အဲ့ရှိမှာရှိရတဲ့ဒီစကန်းနေရဲ့အနေအထားကကျွန်တော်တို့ဘိုလ်ကော်မတီဆိုတာကဒီမူပေါ်လစ်စီတွေချတာနေဒီမာမစ်ဆက်ဆန်ဒီငငငငဆက်ဆန်ကြီးပဲလောက်ခွင့်ရှိစကန်းနေအားလုံးကကိုနီးကုဟန်နေ ကူကူကူဘိုင်းအုပ်ချုပ်ခွင့်နဲ့ဆုံးပြကြတာလေဆိုတော့မြတ်ပိုင်းလူကိစ္စမျိုးဆိုအန္တရာယ်ကြီးွေးပါတယ်နောက်တစ်ခုကကျွန်တော်တို့အချိန်မှာဘိုလ်ကဒီဖွဲ့စည်းပုံအရာကိုဝင်းနေကျွန်တော်တို့ကဒီဒီစီမံခန့်ခွဲရေးနဲ့ဒီတရားဥပဒေဆိုင်ရာဒီဆုံးပြမှုတွေကျွန်တော်ကလုလို့ရတာမဟုတ်နောက်ပူတက်တဲ့ဆိုင်ဖြစ်တာအချိန်မှာကျွန်တော်က꽌နေတယ်꽌တဲ့အချိန်မှာကျွန်တော်တို့မြတ်ပိုင်းကကျွန်တော်တို့ကပါလာတော့ကျွန်တော်တို့ဖြစ်တဲ့ကိစ္စမျိုးဖြစ်တာပေါ့ဆိုတော့ဆိုတော့ဒါကအဖွဲ့စည်းပိုင်အနေသားပေါ့ဆိုတော့ကျွန်တော်ပြောပြချင်တာကပါလို့ဆိုတော့ ကျွန်တော်ကအခုလက်ရှိ ABS ရတာဝန်ရှိရလို့မဟုတ်ဆိုတော့ကျွန်တော်မသွွားခင်ပါကျွန်တော် ABS ဆီကခေါင်းဆောင်နဲ့ကျွန်တော်ညှိပါတယ်ဟုတ်ကဲ့ကျွန်တော်တို့ပြဘာပြီသွားမယ်သွားမယ်ဆိုလို့ရှင်ဒီကိစ္စတော့မလွဲမသွေချုပ်ရမှာဟုတ်ကဲ့အဲ့တော့ကျွန်တော်ပြောမယ်ကိစ္စကြီးကတော့အញ្ញံပြောထားပြီးသားရရှိအဲ့ဒါပြောမယ်ကိစ္စကသဘောတူလားဟုတ်ကဲ့နောက်ကျွန်တော်နေနေဟိုမြတ်ပန်းကအဲ့လိုရဲဘော်တွေမိသားစုနဲ့တွေ့မယ်ဆိုရင်တွေ့လို့ရလားဆိုတော့ကျွန်တော် ABS ဆက်ခေါင်းဆောင်နဲ့အကြံပေးရတော့ဒါကိစ္စက ABS ရအဖွဲ့အစည်းအနေနဲ့ပဲဖြည့်ရှင်းပါမယ်လို့ပြောတဲ့အတွက်ကြောင့်မလို့ကျွန်တော်ကအဲ့လိုမျိုးစောခွင့်မရပါဘူး now အထဲထဲမှာကျွန်တော်ထပ်ပြီးရေးပြပါရယ်မေးတဲ့အခါမှာကျွန်တော်အဖွဲ့စည်းကိုကျွန်တော်ပြင်တင်ပြရတယ်တင်ပြတဲ့အခါကျတော့အဖွဲ့စည်းရဲ့ပြောတာက ABS စနစ်ပဲရှင်းပါမယ်ညကျွန်တော်တို့အခုအင်တာဗျူးလုပ်တဲ့အပုဂ္ဂန္တပွဲနေပြီးပါဆိုတော့ကျွန်တော်အိုင်တမ်နဲ့နေတာပါဟုတ်ဟုတ်ကဲ့ကိုတိုင်အောင်ရဲ့အစီအစဉ်နဲ့မှာဒီတက်ခါတဲ့လူတွေရဲ့မိဘလေးနဲ့တွေ့ဖို့မူလကိုတပီးပုဂ္ဂလအစီအစဉ်ရှိတယ်အဲ့လိုလားကျွန်တော်ကျွန်တော်သဘောပြောရင်တော့ညနေချင်းဆိုင်ဆိုင်ပြီးတော့ဘာပဲကိစ္စမျိုးဆိုဖြည့်ရှင်းနိုင်တာအကောင်းဆုံးပဲ ဟုတ <Okay. S 2> ်ကဲ့သူနိဒာအကောင်ဆုံးမဲ့ကျွန်တော်တို့အဲ့တဘောရပါတယ်ဒီဟိုတုန်းကဆိုရင်ဗမာပြည်ကွန်မြူနစ်ပါတီရာပကူးရုံမှတည်းကအဲ့တုန်းကအခေါ်ဖြုတ်ထုတ်တတ်ပေါ့ဖြုတ်ထုတ်တတ်ပြဿနာကြောင့်နောက်ပိုင်းလူငယ်တွေရဲ့၄စိတ်ဝင်စားမှုမြန်မာပြည်သူလူထုရဲ့စိတ်ဝင်စားမှုမရတဲ့အတွက်ရှစ်လေးလုံးလိုဟာမျိုးဖြစ်တဲ့အချိန်မှာကိုနေအောင်တို့ပါဝင်အကြောင်းကားတော်တော်များများတိုင်းရင်းသားလက်နက်ကိုင်တွေနဲ့မြေကိုပဲထောက်မှာသွားကြတယ်ဆိုတော့ဗမာပြည်ကွန်မြူနစ်ပါတီရဲ့အခန့်ကဏ္ဍဟာလူထုရဲ့စိတ်ဝင်စားမှုမရခဲ့ဘူးအဲ့ဒါကြောင့်အခုလိုညောက်ပိုင်းကိစ္စကြောင်ဖြစ်တဲ့အချိန်မှာ ABS ရကော ဗမာပြည်ကွန်မြူနစ်ပါတီလို့မျိုးလူတွေရဲစိတ်ဝင်စားမှုညော့သွားနိုင်တယ်လာအခုလက်ရှိနေတာမ <Okay. S 2> ှာကျွန်တော်ဗမာပြည်ကွန်မြူနစ်ပါတီကဖြစ်တဲ့ကိစ္စဒါတော့ကွန်မြူနစ်ပါတီလောက်ကျွန်တော်မပြောချင်ပါဘူးအဲ့တော့အဲ့ဖွဲ့စည်းမှာဖြစ်တဲ့ပြုလုပ်တဲ့ကိစ္စနဲ့ကျွန်တော်တို့ ABS ဆိုတာကျွန်တော်ဖြစ်တဲ့ကိစ္စနိုင်ချင်တာကျွန်တော်သဘောမတူပါဘူးဟုတ်ကဲ့နောက်တစ်ခုကလည်းဒါဟိုဗမာပြည်ကွန်မြူနစ်ပါတီရဲ့သူ့အယူဝါဒရဲ့အမှားတခုလို့ကျွန်တော်မယူဆပါဘူးဒါတော့ဟိုဟို ဆုံးဖြ็จချက်ချတဲ့နေရာမှာဟိုမမှန်ကန်တဲ့သဘောလူပဲကျွန်တော်ဆိုင်ပါနေအယူဝါဒနဲ့မဆိုင်ဘူးเนาะနောက်ဒုတိယတစ်ခုကကျွန်တော်ပြောချင်တာကဘာလဲဆိုတော့ဟိုကျွန်တော်တို့အဖွဲ့အစည်းတွေထဲမှာကျွန်တော်တာဝန်ယူထားတဲ့အဖွဲ့အစည်းတွေမှာကျွန်တော်အား næ ကြတဲ့ပိုင်းမှုတွေရှိရှိရှိခဲ့ပါတယ်အာရှိခဲ့တဲ့အတွက်ကြောင့်မလို့ဒီအဖွဲ့အစည်းတစ်ခုလုံးရဲ့26နှစ်စာကာလစလုံးเนาะဒီညီညွတ်ချက်ပေါ်မှာပြည်သူတွေရဲ့ဒီညီညွတ်ချက်ပေါ်မှာအသက်ပေးခံသားရဲရဲဘော်တွေအားလုံးရဲ့ဒီဆွလွတ်မှုတွေเนี่ยတော့ကျွန်တော်ဒါဟို ဟိုဖျက်ပြစ်တင်လိုက်တယ်เนาะဟိုဟိုထပ်ဒီဘူလာဒီအရောကျွန်တော်တို့မဖြစ်သင့်ဘူးလို့ကျွန်တော်ထင်ပါတယ်။နောက်ဒီနေ့အချိန်မှာတိုင်းပြည်ကဒီမိုကရေစီရေးကိုပြောင်းလဲနေပြီဆိုတော့အစိုးရကလုံးနေတယ်ဆိုတော့ဥပ္ပဒဆောင်မှာအ ਨੇ စုံတော့ကျွန်တော်တို့အပြည့်အဝမဟုတ်တော့မှာကျွန်တော် AES ရဲဘော်တွေက24ရက်စလုံးပိတ်ဆက်မှုကဒီတဲမှာတော့ဥဒချက်တဲ့ပွင့်နေနေပါပါတယ်ဆိုတော့ကျွန်တော်ရေးရဲဝွင့်ပြောရဲပါတယ်။ဟုတ်ကဲ့ခင်ဗျာကိုနေအောင်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော် AF ရန်ဟုတ်ကဲ့အများကြီးတင်ပါတယ်